ုလိုချိန်မျိုးမှာကိုခါကောင်းကြားမနေဖို့လိုအပ်တယ်ဗိုက်တာမင်မလုံလောက်တဲ့ယာရင်လည်းအဖြစ်မလို့လားထိထပ်ဖို့ကြမ်းပါစေတဲ့နည်းလမ်းရှိရဲ့လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးကြပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပုံကြမ်းပါစေတဲ့ NFC နေပြည်တော်ဥတ္တရာ3မြို့နယ်ကအိုရှန်စူပါစင်တာအနီးမှာသမရနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အပါအဝင်လက်ရှိနိုင်ငံတော်အကြီးအကဲတွေအားယူတဲ့အခါနေထိုင်မှုမြေခွက်တွေရောင်းချပေးထားတာမှန်ကန်တယ်လို့ဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာနိုင်ငံတော်သမရယုံပြောခွင့်ရသူကအတည်ပြုပါတယ်။နောက်ဥတ္တရာ3မြို့နယ်အတွင်းမှာကျွန်တော်တို့မြေနေကမှာမြေခွက်10ခွက်နောက်တေကမှာ6ခွက်ဒါကိုနေပြည်တော်ကောင်စီကစီပင်ရပါတော့အကွက်ဖော်ပြီးတော့ပြည်ထောင်စုဆင့်တာဝန်ထမ်းဆောင်နေတဲ့ပြည်ထောင်စုဝန်ကြီးတွေသူ့အထက်နိုင်ငံရေးယာလူရှိတဲ့ပုဂ္ဂိုလ်တွေရှောက်ထားလာတာကိုသတ်မှတ်စဉ်လုံးနဲ့ခြောက်ပြီးလာတာဖြစ်တယ်။နောက်ထပ်လည်းပြည်ထောင်စုဝန်ကြီးတွေဒုတိယဝန်ကြီးတွေရှောက်ထားလာရင်နေပြည်တော်စီပင်ကစီစစ်ပြီးတော့ပြည်ထောင်စုအဖွဲ့ချုပ်ကိုတင်ပြရမယ်။အဲ့ဒါကြီးခြားထားပေးဖို့ရှိတယ်။အဲ့ဒါကြီးလည်းအကွက်တွေဆက်ပြီးတော့ဖော်နေပါလေ။နိုင်ငံတော်အကြီးအကဲတွေအတွက်အဲ့ဒီနေရာမှာမြေကွက်တွေဖော်နေတဲ့ဆိုတာကလူမှုကွန်ရက်မှာပြန့်နှံ့နေတာဖြစ်ပါတယ်။ဒါပေမဲ့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့မြေအကျယ်ဝန်းဟာမန်ကန်မှုမရှိပဲချက်ကားခြင်းသာဖြစ်ပြီးဒါဟာရွေးကောက်ပွဲနေတဲ့အတွက်နိုင်ငံရေးအရရွေချက်ရှိရှိတိုက်ခိုက်တာဖြစ်တယ်လို့လည်းဦးစောထေကပြောပါရယ်။မြေရောင်းချမှုနဲ့ပတ်သက်ပြီးတာဝန်ထမ်းဆောင်ခဲ့တဲ့ယာရုအစ်စ်နဲ့ရောင်းချပေးမဲ့မြေခွက်အကျယ်ဝန်းကိုအရင်ကတည်းကသတ်မှတ်ထားပြီးသားဖြစ်တယ်လို့ဦးစောထေကဆက်ပြောပါရယ်။သတ်မှတ်စဉ်တော့နေပြီးတော့စီပင်ကသတ်မှတ်တဲ့စဉ်တော့ပေါ့နော်။သမရာလည်းပါတယ်။ကျွန်တော်တိုင်ပင်ကလည်းပါတယ်။ဦးကျော်တင်းစီဆဟိုပြောရရင်တော့အဲ့မှာတက်လာတဲ့လူတွေကမှန်တယ်။ဟုတ်ကဲ့။နောက်ကအကွက်အကျယ်တွေကချက်ကားထားတာပေါ့နော်။အဲ့ဒါကိုဆိုလိုတာမြေခွက်ကြေကတော့ကျွန်တော်တို့ကဝင်ကြီးဆင့်ဆိုရင်ကျွန်တော်တို့ကတော့အပတ်လည်းရှိပဲဒုဝင်ကြီးဆင့်ဆိုရင်250ပဲပတ်လည်းရှိတယ်အာဒီဂျီအဆင့်ဆိုရင်100ပတ်လည်းရှိတယ်ဟိုဘက်သမရာတို့အဲ့ဒီအဆင့်တွေဆိုရင်400ပတ်လည်းရှိတယ်နေပြည်တော်စီပင်ကသတ်မှတ်ထားတဲ့ဈေးနှုန်းနဲ့ချပေးထားတာဖြစ်တယ်လို့ဦးစောထေကပြောပေမဲ့ဈေးနှုန်းအတိအကျကိုတော့ထုတ်ဖော်ပြောဆိုခြင်းမရှိပါဘူးအဲ့ဒီနေရာဟာပေတရာပတ်လည်းမြေခွက်အလုတ်ကို3800နဲ့3000ကြားပေါက်သေးရှိတယ်လို့နေပြည်တော်အင်ချမ်းမြေအကျိုးဆောင်လုတ်ကိုင်သူတွေစီကသိရပါတယ်အခုလိုနိုင်ငံတော်အကြီးအကဲတွေကိုမြေခွက်တွေချပေးခဲ့တာဟာအခုအစိုးရလက်ထက်မှာမဟုတ်ပဲပြီးခဲ့တဲ့တပ်မတော်အစိုးရလက်ထက်ဦးသိန်းစိန်အစိုးရလက်ထက်တုန်းကလည်းရှိခဲ့တယ်လို့ဒက္ခိဏသတင်းမြို့နယ်ပြည်သူ့လွတ်တော်အမတ်ကပြောပါတယ်ရှိပါတယ်နော်ဒီအစိုးရလက်ထက်မှာဒီလည်းရှိပါတယ်ဟုတ်ပဲဦးတက်မလို့အစိုးရလက်ထက်မှာဒီလည်းရှိပါတယ်ကျွန်တော်တို့ဟိုဥတ္တရာဒီဒီမှာဆိုရင်200ပတ်လေတို့150ပတ်လေတို့300ပတ်လေတို့အဲ့လိုမျိုးတွေတင်ထားတာအများကြီးပါပဲနောက်ဒီကျွန်တော်တို့ဒီအဝိုင်းနားမှာဆိုလည်းဟိုငါးလုံးတွဲပေါ့နော်ငါးလုံးတန်းဆိုလည်းရှိတာပဲလေနော်ဟိုနိုင်ငံတော်အကြီးအကဲကြီးတင်၅ယောက်ငါးလုံးတန်းယူထားတာလေလက်ရှိနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့ဒေါခင်ကြီးဖောင်ဒေးရှင်းအနေနဲ့လည်းနေပြည်တော်ကမြေအကတရာကျော်ကိုတေအက350နှုန်းနဲ့ဝယ်ယူထားပါတယ်။ဒီလိုရောင်းချပေးတာဟာဒေါခင်ကြီးဖောင်ဒေးရှင်းတစ်ခုတည်းမဟုတ်ဘဲပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရုံးချုပ်မြင်းနေရအမျိုးသမီးရေးအဖွဲ့ချုပ်ယုံအပါအဝင်အစိုးရမဟုတ်တဲ့အဖွဲ့အစည်း24ဖွဲ့ကိုအဲ့ဒီနှုန်းသားနဲ့ရောင်းချပေးထားတာဖြစ်တယ်လို့ဦးစောထေကပြောပါတယ်ခင်ဗျာ။